အားလုံးပဲမင်္ဂလာပါရှင် Smart Tracer Channel ကကြိုဆိုလိုက်ပါတယ်ဒီနေ့မှာဆိုလို့ရှိရင်တော့ Epson printer L3250 ကို unboxing လုပ်ထားရင် Wi-Fi connection လုပ်ထားလေးကိုပြပြပေးသွားပါမယ်ရှင်ဒီကောင်လေးကတော့ Epson color printer L3250 ဖြစ်ပါတယ်။သူက Wi-Fi function လည်းပါပါတယ်။ color ၄အောင်နဲ့အလုပ်လုပ်တဲ့ printer လေးဖြစ်ပါတယ်ရှင်။ Smart Tracer Channel ရဲ့ video လေးတွေကိုသဘောကျလို့ဆိုလို့ရှိရင်တော့ like နဲ့ subscribe လေးလုပ်ပေးထားပါနော်။ခုပုံထဲမှာဆိုလို့ရှိရင်မှင် original မှင်ဆေးဘူးလေး၄ဘူးပါပါတယ်အနက်ကဲအပြားရဲ့အဝါရဲ့အနီရဲ့ပေါ့နော်အဲ့ဒါကို printer ရဲ့ inbox ထဲကိုမှန်အောင်လေးထည့်ပေးပါနော်ပြီးလို့ရှိရင် power button လေးကိုတစ်ချက် on လိုက်ပါနော်အဲ့ဒီအခါမှာ power button လေးရောသူ့ဘေးမှာရှိတဲ့မီးလေးရောမီးစိမ်းလေးနှလုံးကတပြိုင်နက်လင်းနေတာတွေ့ရပါလိမ့်မယ်ပြီးလို့ရှိရင်တော့ညာဘက်အစုံဆုံးကဘတ်တွန်လေးကို5စက္ကန့်လောက်ကြာကြာလေးတစ်ချက်ဖိလိုက်ပါနော်အဲ့ဒီအခါမှာဆိုလို့ရှိရင် printer လေးကိုဆေးတွေကိုစုပ်ပြီးတော့ယူပြီးတော့နေတဲ့အတန်လေးကိုကြားရပါလိမ့်မယ်နော်10မိနစ်15မိနစ်လောက်စောင့်နေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ printer ရဲ့ power button လေးကမီးလုံးလေးတစ်လုံးလေးနဲ့ညင်သွားပါပြီ။အဲ့ဒီအခါမှာဆိုလို့ရှိရင် printer နဲ့သုံးလို့ရနေပါပြီ။ scanner နဲ့သုံးလို့ရနေပါပြီ။ဒီ printer လေးက Wi-Fi function ပါတာဖြစ်တဲ့အတွက်ကြောင့်ဖုန်းနဲ့ connection Wi-Fi ရဖို့အတွက်ဆိုလို့ရှိရင် power Wi-Fi button လေးနဲ့ info button လေးကိုတစ်ပြိုင်နဲ့3စက္ကန့်လောက်ခက်ကြကြလေးဖိထားလိုက်ရပါမယ်။ Wi-Fi button ရဲ့မီးလေးလင်းလာတာလည်းတွေ့ရပါလိမ့်မယ်။ပြီးလို့ရှိရင်အဲ့ဒီမီးလေးငြိမ်သွားတာလည်းတွေ့ရပါလိမ့်မယ်။အဲ့ဒီအချိန်မှာဆိုလို့ရှိရင်တော့ printer ကနေပြီးတော့ Wi-Fi လွှင့်ပေးနေပါပြီ။ဖုန်းရဲ့ Wi-Fi နဲ့ဝင်လိုက်လို့ရှိရင်လည်းပဲ printer ရဲ့ Wi-Fi hotspot လွှင့်ထားတာကိုတွေ့ရမှာဖြစ်ပါတယ်။ဖုန်းနဲ့ Wi-Fi ချိတ်ဆက်ဖို့အတွက်ကို password လိုပါတယ်။အဲ့ password ကိုရဖို့အတွက်ဆိုလို့ရှိရင်တော့printer မှာရှိတဲ့ Wi-Fi info လေးကို3စက္ကန့်လောက်ခက်ကြကြလေးဖိထားလိုက်ရပါမယ်။အဲ့ခါမှာ printer ကနေပြီးတော့စာရွက်ကလေး3ရွက်ထွက်လာပါလိမ့်မယ်။စာရွက်ကတော့ကြိုထည့်ထားဖို့လိုတာပေါ့နော်။အဲ့ထွက်လာတဲ့စာရွက်ထဲမှာဆိုလို့ရှိရင်တော့ printer ရဲ့ Wi-Fi password ပါလာပါပြီ။စာရွက်ပေါ်မှာပါလာတဲ့ password လေးကိုသုံးပြီးတော့ printer နဲ့ဖုန်းနဲ့ Wi-Fi ချိတ်ဆက်လို့ရပါပြီ။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်။ထပ်သိချင်တာလေးရှိလို့ရှိရင်လည်းဒီ vlog လေးရဲ့ comment ထဲမှာရေးပေးလို့ရပါတယ်။အားလုံးပဲပျော်ရွှင်ချမ်းမြေ့ကြပါစေ။